こで使ってめちゃうやからもうレディオさん立てて世界なしんごやなかいとねどみそれちゃんこで使ってますばれもうレディオさん立ててかつまるあのねるらふりあくいぎねあややそうしょんちゃらゆりそじてやきけびつまるねゆりにてくごやけられつまねすれやしけびつまるねゆりがんぱわぶせはなしすれそこどなゆりめやつまどねゆりがんぱやかいくいぱくいぎぱやんせまんぱわぶつまるてあなしすれそこぷけないぷべမပြားနိုင်စေခဲ့တာကိုလက်မခံနိုင်ရကအခုချိန်မှမဟုတ်ပါဘူး။ဒီမှာဒီအရင်ကဆိုရတော့ကလည်းမပြားနိုင်စင်တာအနာပါဝါနဲ့လုံချိုင်လို့တာဆက်နေတာကိုလက်မခံနိုင်လို့ဝန်ကြီးအဖေရောက်ပြီးအထိတယောက်တည်းရဆိုင်ခဲ့ရပါ။အခုချိန်မှလည်းဘလို့မှမနေပါဘူး။ဒီအတွက်ကျွန်မဆန္ဒပြခဲ့တယ်။ကျောက်ကမြန်နေတဲ့အချိန်မှာကျွန်မလုံနိုင်တာကိုနိုင်တာဆက်လုပ်နိုင်တာအသက်ကြီးပြီးဆက်ဖို့တင်တယ်။သမားရဲ့ဒီကရီးယားဆက်တာတခုချေပဲအလားကနှစ်ချောင်းဆိုင်ကြီးပါတော့အမြင့်တဲခဲ့တဲ့ဆက်အနာရှိစနစ်ဆိုဖို့သမားရဲ့မျိုးဆက်မှာအဆုံးထိတက်တော့ဖို့ဒရိုက်တိုင်းပွဲဝင်ဖို့ဖြစ်ပါလေသမားတို့နိုင်မှာကြလာလို့ရမယ်သမားတို့နိုင်မှာအဖမ်းခံထားရသူတွေလို့မယ်သမားတို့နိုင်မှာအသက်ပြည့်တဲ့သူတွေကျင်းနေမယ်သမားတို့နိုင်မှာမိသားစုတွေကဆုံးဖြတ်နိုင်မယ်လို့၎င်းရဲ့လူမှုကွန်ရက်ဆန္ဒနာမှာရည်ရထားပါလေအခက်တစ်ဆက်ပြင်မဲ့ကြောင်းရပါတော့စိတ်တို့ရဲ့စခန်းလေးချက်ဖို့ရုံကိုပြီးသူကလည်းတက်ခက်ကဝင်ပြတဲ့ကြောင့်တစ်ဆက်ပြင်မှာဖြစ်ပါလေမုန်ကြီးနဲ့စိတ်တို့ရဲ့စခန်းလေးချက်ဖို့ရုံကိုလက်ခွန်လိုက်ကြောခိုင်းလိုက်ပြီးသူကလည်းတက်ခက်ကဝင်ရတဲ့ဟက်ချက်ပြီးရဲ့စခန်းလေးချက်ဖို့ရုံတွင်ထိခိုက်မှုများရှိကြပြရပါလေမရင်းရခွန်လိုက်ကြောမှာစတဲ့စိတ်တို့ရဲ့စခန်းလေးတို့ပြီးခိုက်မှုများစတဲ့ကြောင်းရှင်းလားချက်ခရင်ရုံတွင်လက်ဖြစ်ပေါင်းဖြစ်ဖြစ်သွားရဲ့စခန်းဖြစ်ခရမှုတွင်ရဲတချို့ထိခိုက်မှုများရှိသည်ဟုသိရှိရပြီးချက်ခရရုံကိုလက်ပြပုံဖြစ်ဖြစ်ခရသည့်ဖြစ်စဉ်တွင်ကျောင်းဆောင်ချက်ဖို့ပါတီဝင်တို့ထိခိုက်မှုရှိကြပြရပါတယ်အရာရရှိသူများတွင်တစ်ခါခံသူကျောင်းဆရာကြီးရဲ့အိမ်သားဖြစ်သူတွင်ထိခိုက်တဲ့အရာရှိမှုရှိကြောင်းလက်တော်စီကိုတမ်းမခံယူနေရသည်ဟုသိရှိရကြောင်းစိုက်ထုတ်ဒေတာခံသူကလူမှုကွန်ရက်တွင်ရေးသားထားပါတယ်ရစ်စကန်ဒမာကတာအချက်တရာတွင်ပုံပေါ်ရဲ့အတိုင်းတွင်လက်နက်ကြီးတိုင်းနဲ့လက်ချရရင်စစ်တပ်ရောရဲရောစစ်ကွက်တွေထဲထိလက်ဖြစ်နေကြရင်စစ်တပ်လည်းလုံနေတယ်။ကြံခရင်ရောမှာရောကျောင်းဆောင်တဦးထည့်ရလို့ပြောပါရင်ကျဲရီလည်းထည့်ရလို့ပြောတယ်။အထူးချမ်းမသိရှိရသေးဘူး။အခုကတူတူမအပြင်းမထွက်ရဘူး။တိခတ်တန်တွေကတော့ကြားနေရတယ်ဟုတရားနဲ့တူကပြောပါရင်ဆလာပေးမြန်ကမှဖန်ဆီးထားတဲ့လူတွေကစနစ်ကျကျမလို့ဆိုရင်ဆက်ကောင်စီနဲ့အပြည့်အစုံတော်တည်ရထားမှုဖြစ်တယ်ပြီးဆိုတဲ့အကြောင်းကိုတက်ဆက်ပေးပါစေ။ချင်းပြည်နယ်မြန်ကမှမှဖန်ဆီးထားတဲ့လူတွေများကိုမန်ချန်နဲ့လက်ဆက်နိုင်ထိုးပြီးဒီကံပြုပေးပါကဆက်ကောင်စီနဲ့တဘောတူရချရယူထားမှုများဖြစ်တယ်ပြီးလို့မြန်ကမြန်ပြည်သူအုပ်ချုပ်ရေးဖွဲ့ကထုတ်ပြန်ထားပါတယ်။မြန်ကမြန်ရဲ့ပြည်ခေတ်ရဲ့အတွက်လမ်းမဆောက်ကတဲ့ကဆရာကျလူတွေတချို့ကဆက်ကောင်စီတက္ကသိုလ်များကရှိခဲ့မှုနဲ့ပတ်သက်၍ကောင်းရတဲ့တိုင်းထက်ပတ်ဖြစ်ပေါ်ခဲ့ပြီးအခက်ကြီးတိုင်းမှုများသဘောတူညီချက်အရယခုချိန်အထိအပြည့်ဆိုင်ရေးဆန္ဒရှိကြပါရင်ထုတ်ခတ်ပြန်ပြီးတိုင်းစစ်ကောင်စီမှဆန္ဒပြခဲ့သည့်လူဝဲခွဲဦးကိုပြန်လွတ်ပေးခဲ့တော့လေထုံးရမတိုင်းမီနဲ့ဖန်ဆီးထားသောလူဝဲ၆ဦးကိုပြန်လွတ်ခဲ့ပြီးသည်ထို့ကြောင့်စစ်ကောင်စီကတည်းကနေသဘောတူညီမှုတွင်ထုံးလူဝဲ၆ဦးပြန်လွတ်ပေးရလဲပါဝင်နေပြီးမေလ၁၂ရက်နေ့နေ့ရက်ဆန္ဒကြော်သည့်အထိကျန်းမာရေးရဲ့သဘောတူချက်ရင်းအောင်ဆောင်ရွက်ချက်ပိုင်းဒီလိုမျိုးကျန်းမာရေးကိုဆွေးနွေးထားတဲ့ပြဿနာရှိပြီးမရခင်လေးနဲ့ဆက်နိုင်အောင်ဆောင်ရွက်မလို့ပင်ရင်ဒီနိုင်ငံကိုပြည်ပြီးတော့မိတ်ဆက်တွေကကိုရီးတဲ့ဖွဲ့မှတာဝန်ရှိသူတွေကပြောပါရယ်လက်ရှိဖန်ဆီထားတဲ့လူငယ်၆ဦးကိုမိတ်ဆက်မျိုးနှစ်ခေါ်လေးကျန်းမာထိုင်နေထားပြီးသူလူငယ်များကိုလက်နက်များနဲ့ဆက်ဆက်တယ်ဟုစစ်ကောင်စီကပြောဆိုနေတာ